လုံးပဲမင်္ဂလာပါလို့ရှင်းဥစွာနှုတ်ဆက်ချင်ပါတယ်ကျွန်တော်တို့ပြန်လည်ပြီးတော့မှအသင်းတော်ရဲ့နေ့လည်ကိုပဲချင်းမှာသူတစ်ဖြစ်နှုတ်ကပတ်တော်အဖြစ်လိလာတင်ယူဖို့ရန်အတွက်အချိန်တိုင်းပြင်ဆင်ပေးတဲ့ဘုရားသခင်ကြီးတော်ကိုချီးမွမ်းသလိုယခုအချိန်မှာနှုတ်ကပတ်တော်ကိုလိလာကြမယ်ဒါသမီးကျွန်တော်တို့တယောက်ဒီတိုင်းအတွက်လည်းပဲဘုရားကြီးတော်ကိုချီးမွမ်းပါတယ်ကျွန်တော်တို့နှုတ်ကပတ်တော်လိလာခြင်းအစပြုခြင်းမှာရှင်းဥစွာကျွန်တော်တို့ဆုတောင်းပန်ပြုခြင်းအဖြစ်အစပြုကြပါစို့ကျေးဇူးမြတ်တော်ရှင်ဘုရားသခင်ဘုရားကျူတော်ကိုချီးမွမ်းပါတယ်ကျေးဇူးတော်တက်ကြောင့်အသက်ရှင်ရသောအခွင့်နဲ့တူခက်ခဲတဲ့ကာလများမှာပဲလျင်သာသမီတို့ကိုယက်တီနိုင်ရသောအခွင့်ကိုတော်ဘုရားသခင်ကျေးဇူးတော်အားဖြင့်ဒီခုအချိန်တိုင်းနိုင်ထိတိုင်အောင်သာသမီတို့ကိုကွယ်ကာပို့ဆောင်ကျေးဇူးပြုတဲ့အတွက်ဘုရားကျေးဇူးတော်ကိုချီးမွမ်းသလိုသာသမီတို့ဤနေ့လေပြန်လဲနေ့လေနှုတ်ကပတ်တော်လေ့လာခြင်းကိုပြုကိုယ်ွယ်ခြင်းအစီအစဉ်မှာလည်းပဲပြန်လဲပြီးတော့ဘုရားသခင်ရဲ့အချိန်တိုင်းပြင်ဆင်ပေးတဲ့အတွက်ဘုရားကျူတော်ကိုချီးမွမ်းသလိုတာသမီတို့လေ့လာစီးပူးမဲ့လေ့လာခွန်အားယူမဲ့နှုတ်ကပတ်တော်မှာတရားပေါ်မှာလည်းကိုတော်ဘုရားသခင်ဆက်လက်ပြီးတော့မှအတူပါရှိပေးသနာတော်မူပါလေ့လာစီးပူးတဲ့တာသမီအယောဒီတိုင်းရဲ့နှလုံးသားထဲမှာလည်းပဲလိုအင်တောက်တတဲ့အရာတစ်ခုဒီနေ့မှာကိုတော်ဘုရားသခင်ဆက်လက်ပြီးတော့မှဖြစ်ဆက်လျက်ကောင်းချီးပေးသနာတော်မှာမိကြောင်းဒီနှုတ်ကပတ်တော်လေ့လာခြင်းအစအလယ်ဆုံးကိုတော်လက်တော်ထဲအာနဆုတောင်းတဲ့အခါမှာခရစ်တော်ဘုရား၏နာမတော်ကိုမြည်ပြုရဲ့ဆုတောင်းပါ၏တော်ရှင်ဘုရားသခင်အာမင်ကျွန်တော်ဒီနေ့ဘုရားသခင်ကျူးတော်ကိုချီးမွမ်းပါတယ်ရွေးချယ်ထားတဲ့အခြေပြုနှုတ်ကပတ်တော်တရားကဓမ္မကျမ်းစာကတော့ဟေဘဲဩဝါဒစာအခန်းကြီး17အငယ်23မှ29ဖြစ်ပါတယ်ဟေဘဲဩဝါဒစာအခန်းကြီး17အငယ်23မှ29အထိဖြစ်ပါတယ်ကျွန်တော်အနေငယ်ဖတ်ပြချင်ပါတယ်မောရှေကိုဖွားမြင်ပြီးမှအစင်းလာသောသူငယ်ဖြစ်သည်ကိုမိဘတို့သည်မြင်လျင်ယုံကြည်ခြင်းအားဖြင့်ရှင်ပြန်အမိတ်တော်ကိုမကြောက်ဘဲ3လပတ်လုံးသူ့ကိုဝတ်ထားလေ၏မောရှေသည်အသက်အရွယ်ကြီးသောအခါအပြစ်ရှိသောကာမဂုဏ်ကိုခဏခံစားခြင်းထက်ဘုရားသခင်၏လူတို့နှင့်အတူညှင်းဆဲခံရခြင်းကိုတာ၍အလိုရှိသည်ဖြစ်၎င်းအေဂုတု၏စီးစဉ်ထက်ခရစ်တော်ကြောင့်ကဲ့ရဲ့ခြင်းဒုက္ခသည်တာ၍မြတ်သောစီးစဉ်ဖြစ်သည်ကိုစိတ်ထင်သည်ဖြစ်၎င်းယုံကြည်ခြင်းစိတ်ရှိ၍ဖာရောဘုရင်သမီး၏သားဟူ၍ခေါ်ခြင်းအခွင့်ကိုပယ်၏အကြောင်းမူကားနောက်ရလက်တန့်သောအကျိုးကိုထောက်စာမျှော်လင့်လျက်နေ၏ယုံကြည်ခြင်းအဖြစ်ရှင်ဘုရင်အမျက်ကိုမကြောက်ဘဲအေဂုတုပြည်ကိုစွန့်သွား၏အကြောင်းမူကားမျက်မြင်မရသောဘုရားသခင်ကိုမြင်ရပြီးတကဲ့သို့တည်ကြည်ခြင်းရှိ၏ကျွန်တော်တို့ဒီနှုတ်ကပတ်တော်ကိုကြည့်လိုက်တဲ့အခါမှာမိခင်တူရဲ့သူ့ရဲ့သားကလေးကိုပြုစုပြောထောင်ရခြင်းအကြောင်းအရာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ခက်ခဲတဲ့ကာလမှာထိုကဲ့သို့သောသားလေးကိုချစ်စရာကောင်းတဲ့အစင်းလာတဲ့သားလေးကိုပြုစုပြောထောင်ဖို့ဆိုတာအင်မတန်မှခက်ခဲနေတဲ့အကြောင်းအရာလည်းကျွန်တော်တို့တွေ့ရတယ်ကျွန်တော်တို့ဂျုံခံနေရတဲ့ကာလဖြစ်တဲ့အတွက်ကြောင့်ဂျုံရှင်ဘီရင်အမိတ်ကိုဂျုံတွေကကြောက်ရတာပေါ့နော်အကယ်၍မလှုပ်ဆောင်ဘူးဆိုလို့ရှိရင်ကလေးရောမိခင်ပါဒုက္ခရောက်နိုင်တဲ့အနေအထားတွေအများကြီးရှိတယ်ဒါပေမဲ့ဒီမှာဖော်ပြထားတဲ့မောရှေရဲ့မိခင်ကတော့ရှင်ဘီရဲ့အမိတ်ကိုဘယ်လိုကောင်းမလဲပဒါနမထားဘဲနဲ့သူ့ရဲ့သားကလေးအစင်းလာတဲ့သူ့ရဲ့သူငယ်လေးသူ့ရဲ့သားကလေးကိုသူဝက်ထားမယ်3လပတ်လုံးသူ့ရဲ့ယုံကြည်ခြင်းအပြည့်အဝနဲ့ပေါ့နော်သူဆက်လက်ပြီးတော့မှခံရက်ပြီးတော့မှဝက်ထားခဲ့တယ်ဆိုတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့မိခင်တူရဲ့ဥပင်သောကကိုကျွန်တော်တို့တွေ့မြင်ရခြင်းဖြစ်တယ်ကျွန်တော်တို့အခုအချိန်ခေတ်ကာလမှာဆိုရင်လည်းပဲကျွန်တော်တို့မိခင်တော်များများကကိုယ့်ရဲ့သားသမီးတွေကိုကျွန်တော်တို့ပြုစုပြောထောင်ဖို့အင်မတန်မှခက်ခဲတဲ့ကာလလည်းဖြစ်တာပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့မိခင်တွေဖခင်တွေအနေနဲ့ကျွန်တော်တို့ကိုယ့်ရဲ့သားသမီးကိုဘယ်လိုပြုစုပြောထောင်ရမလဲဆိုတာကိုတော့ဒီနှုတ်ကပတ်တော်အားဖြင့်တော့ကျွန်တော်တို့သိမြင်ပြီးဖြစ်မှာဖြစ်ပါတယ်မောရှေရဲ့မိခင်ကဲ့သို့ကျွန်တော်တို့ရဲ့သားသမီးတွေကိုယုံကြည်ခြင်းအပြည့်အဝနဲ့ပြုစုပြောထောင်နိုင်ဖို့သူတို့ကိုဘုရားသခင်ကြွယ်ကာမှာပါသူတို့ကိုဘုရားသခင်ရဲ့လက်တော်ထက်ကိုဆက်ကပ်အနံ့ခြင်းကဒါလျှင်ကျွန်တော်တို့မိခင်တွေအတွက်အလုံးစုံဆုံးဖြစ်တယ်ဆိုတာကိုလည်းပဲမိခင်များကိုခွန်အားပေးချင်ပါတယ်မိခင်ဖခင်များကိုခွန်အားပေးချင်ပါတယ်ဒုတိယတစ်ချက်ကတော့မောရှေသည်အသက်အရွယ်ကြီးသောအခါအပြစ်ရှိသောကာမဂုဏ်ကိုခဏခံစားခြင်းတဲ့ဘ
ဖျားသခင်၏လူတို့နှင့်အတူညီစဲခံရခြင်းကိုတာ၍အလိုရှိသည်၎င်းအေဂုတုဤစီးစိမ်ထက်ခရစ်တော်ကြောင့်ကဲ့ရဲ့ခြင်းဒုက္ခသည်တာ၍မြတ်သောစီးစိမ်ဖြစ်သည်ကိုစိတ်ထင်သည်၎င်းယုံကြည်ခြင်းစိတ်ရှိ၍ဖာရောဘုရင်သမီး၏သားဟူ၍ခေါ်ခြင်းအခွင့်ကိုပယ်၏အကြောင်းမူကားနောက်ရလက်တန်သောအကျိုးကိုထောက်စာမျှော်လင့်လျက်ရှိ၏ဒါကတော့ကျွန်တော်တို့မောရှေရဲ့အသက်တာမှာယုံကြည်ခြင်းကိုလည်းပဲကျွန်တော်တို့ထပ်မံတွေ့ရှိရတာပေါ့နော်သူ့ရဲ့လူမျိုးတွေနဲ့သူရက်တည်မယ်ဆိုလို့ရှိရင်ဖာရောဘုရင်ရဲ့သားအရာကနေပြီးတော့မှစွန့်လွတ်ခြင်းခံရမယ်ကိုပြောရမယ်ဆိုလို့ရှိရင်နေပြည်နေတန်တော်မှခံရနိုင်တဲ့အဆင့်ထိဖြစ်သွားနိုင်တယ်သူ့ရဲ့ဘဝအသက်တာမှာရရှိရမယ့်စီးစိမ်ချမ်းသာတွေအားလုံးကိုလည်းပဲသူစွန့်လွတ်ရမှာဖြစ်ပါတယ်မင်းစည်းစိမ်မင်းသားအရာမှာရောက်တဲ့အခါမှာမင်းသားတယောက်ကဲ့သို့တာယာပျော်ရွှင်မှုတွေအများကြီးသူရမှာဖြစ်တယ်ဒါပေမဲ့လည်းပဲကျွန်တော်တို့ပြန်ကြည့်လိုက်တဲ့အခါမှာသူကဒီအရာတွေကိုခံစားခြင်းထက်သူ့ရဲ့လူမျိုးတော်နဲ့အတူဒုက္ခဆင်းရဲခံခြင်းသူ့ရဲ့လူမျိုးတော်တွေကိုကယ်နှုတ်ခြင်းကသူ့အတွက်ပို့ပြီးတော့မှတန်ဖိုးရှိတယ်ဆိုတာကိုသူသိတယ်သူသိတဲ့အလျောက်သူလှုပ်ဆောင်တဲ့အခါမှာလည်းပဲသူယုံကြည်ခြင်းအပြည့်နဲ့ယုံကြည်ခြင်းစိတ်ရှိ၍ဖာရောဘုရင်သမီး၏သားဟုခေါ်ဝေါ်ခြင်းအခွင့်ကိုပယ်တယ်တဲ့သူယခုတွေ့ရတဲ့သားဖြစ်ခြင်းကိုသူကပယ်ပြီးတော့မှအကြောင်းမူကားနောက်ရလက်တန်သောအကျိုးကိုထောက်စာမျှော်လင့်လျက်နေ၏နောက်သူရရှိမဲ့သူဒီလူမျိုးတော်တွေကိုကယ်ထုတ်ပြီးတဲ့နောက်မှာသူခံစားရရှိမဲ့စိတ်ရဲ့ချမ်းသာမှုပျော်ရွှင်ခြင်းသူ့ရဲ့လူမျိုးတော်တွေရဲ့လွတ်မြောက်ခြင်းသူ့ရဲ့လူမျိုးတော်တွေရဲ့အစဉ်အဆက်သားသမီး generation တွေရဲ့ကောင်းကြီးမင်္ဂလာခံစားရခြင်းကိုသူဒီဟာကိုထောက်ရှုပြီးတော့မှသူကောင်းမွန်နေနိုင်ရတဲ့အခွင့်ကိုပယ်ပြီးတော့မှထိုကဲ့သို့သူ့ရဲ့လူမျိုးတွေကိုယုံကြည်ခြင်းအပြည့်အဝနဲ့ကယ်နှုတ်ခဲ့တဲ့မောရှေလေးအကြောင်းကိုလည်းပဲကျွန်တော်တို့တွေ့မြင်ရမှာဖြစ်ပါတယ်နော်။ဒါကြောင့်မလို့ကျွန်တော်တို့ဒီနေ့ရဲ့နှုတ်ကပတ်လေ့လာခြင်းရဲ့ခေါင်းစဉ်ကိုကျွန်တော်က endure နော် endurance ပေါ့နော်ကျွန်တော်တို့တောက်ခံထားနိုင်ခြင်းခံနိုင်ရင်ရှိခြင်းခံရနိုင်ခြင်းကြာရှည်ခံခြင်းဘဲဖြစ်ပါတယ်ကျွန်တော်တို့တစ်ခုကိုကျွန်တော်တို့တောက်ခံနိုင်ခြင်းကကျွန်တော်တို့ကြော်ဖြတ်နိုင်တာထက်ပိုပြီးတော့မှကျွန်တော်တို့စိတ်ထဲမှာခံရတာမယိုးမရွဖြစ်တယ်ကျွန်တော်တို့တနည်းအားဖြင့်လူတယောက်အသက်ဆုံးခါနီးဖြစ်ယောဂတစ်ခုကိုခံရတာတဲ့အချိန်ခါမှာဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့အားကစားပွဲတွေကိုကျွန်တော်တို့ကြည့်တဲ့အခါမှာရက်လက်ကမကောင်းတော့တဲ့အခြေအနေတစ်ခုမှရှိနေတဲ့အသင်းဆိုလို့ရှိရင်ကျွန်တော်တို့ကတောက်ခံထားအောင်ဆိုပြီးတော့မှကျွန်တော်တို့အဲ့လိုမျိုးပြောထားရှိတယ်ဒီအရာကနိုင်နေသေးတာတော့မဟုတ်ဘူးကျွန်တော်တို့တောက်ခံထားအောင်ပေါ့နော်နောက်တစ်ခုပြောရမယ်ဆိုလို့ရှိရင်တော့နိုင်နေတဲ့အသင်းဖြစ်ခဲ့သည်ရှိတော့တချို့ကအနာတရဖြစ်ခဲ့လို့နော်10ယောက်1ယောက်နဲ့10ယောက်17ယောက်နဲ့ကစားရတဲ့ပွဲတွေဆိုလို့ရှိရင်လည်းပဲတောက်ခံထားအောင်ကြိုးစားအထောက်အောင်ဆိုတဲ့အရာကိုဖော်ပြနေခြင်းဖြစ်ပါတယ်ဒီ endure လို့ခေါ်တဲ့ English စကားလုံးအဖြစ်ကျွန်တော်တို့ဆက်လက်ပြီးတော့မှလေ့လာတဲ့အခါမှာနောက်ထပ်အတိတ်ပဲခွဲလေးနှစ်ခုကျွန်တော်တို့တွေ့ရတယ်နော်ပထမတစ်ခုကတော့ to continues ပေါ့နော်ဆက်သွားနေတယ်ခံရက်ပြီးတော့မှဆက်သွားနေတယ်နိုင်နေသေးတာတော့မဟုတ်ဘူးဆက်သွားနေတယ်ဒီအခက်အခဲတွေကနေပြီးတော့မှခုခံပြီးတော့မှတောက်ခံပြီးတော့မှဆက်သွားနေတဲ့အနေအထားကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါကတော့9ခုမြောက်သောစာလံအပိုင်ငယ်6မှာခွန်မှာကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ရန်သူတွေကျွန်တော်တို့ရန်သူတွေရဲ့မြို့တွေကလည်းပဲကြာရှည်အဒွတ်မတီတန့်မနိုင်ပါဘူးပေါ့နော်ထာဝရဘုရားမူကားကာလအစဉ်ဆက်တည်တော်မူတယ်နော်ကျွန်တော်တို့ပြန်လည်ပြီးတော့မှကြည့်တဲ့အခါမှာကျွန်တော်တို့လောကမှာရှိတဲ့ကျွန်တော်တို့ရဲ့ရန်သူကျွန်တော်တို့ကိုနှိပ်စက်တဲ့ဒီလူတွေကလည်းပဲကြာရှည်မခံပါဘူးကြာရှည်အခမ်းနိုင်ဆုံးတဲ့တဘဝလောက်ပဲသူတို့မှခံစားနိုင်တယ်ဒါပေမဲ့ထာဝရဘုရားကတော့ယခုကာလနောင်ကာလအထိတိုင်အောင်တည်တဲ့အရှင်ဖြစ်တယ်ဆိုတာကိုဒီနှုတ်ကပတ်တော်မှာဖော်ပြထားခြင်းဖြစ်ပါတယ်เนาะဒါကြောင့်လို့ကျွန်တော်တို့ဆက်လက်ပြီးတော့မှရက်တည်ဖို့ဆိုလို့ရှိရင်ကျွန်တော်တို့ဒီလောကအရာတွေထက်ဘုရားကာလအစဉ်အဆက်တည်မြဲတဲ့ဘုရားသခင်ကိုပဲကျွန်တော်တို့ကခိုလုံပြီးတော့မှရက်တည်ဖို့ရန်အတွက်ဖြစ်ပါတယ်
နောက်တစ်ခုကတော့30ခုမြောက်သောဆာလံအပိုင်ငယ်9ပဲဖြစ်ပါတယ်အမျက်တော်သည်ခဏထွက်၏ကျေးဇူးတော်မူကားတစ်သက်လုံးတည်၏ညဥ်ရန်၌ငိုကြွေးခြင်းသည်လာ၍တဲခု၏နာနဲ့ရန်နဲ့ကားတချင်းဆိုရသောအခွင့်ရှိ၏ဒါကတော့ကျွန်တော်တို့ပြန်ကြည့်လိုက်တဲ့အခါမှာမတည်မြဲတဲ့အရာတွေကိုကျွန်တော်တို့တွေ့ရတယ်လို့တည်မြဲတဲ့အရာကလည်းပဲကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့လောကမှာခံနိုင်ရင်ရှိပြီးတော့မှကျွန်တော်တို့တောက်ခံနိုင်ဖို့ဆိုလို့ရှိရင်တော့ဘုရားသခင်ရဲ့ကျေးဇူးတော်ကသာလျှင်ကျွန်တော်တို့ဘဝတစ်သက်တာလုံးအတွက်တည်ရှိနေတယ်ဆိုတာကိုဖော်ပြခြင်းဖြစ်တယ်ကျွန်တော်တို့ဘဝအသက်တာမှာတွေ့ကြုံရမယ့်ငိုကြွေးခြင်းတွေကငိုကြွေးခြင်းတွေပျော်ရွှင်ခြင်းတွေကကျွန်တော်တို့အိမ်မှာတညတာလာတဲခုတဲ့ဧည့်သည်ကဲ့သို့ပဲဆိုပြီးတော့မှဒီဆာလံဆရာကဖော်ပြထားတယ်ပေါ့နော်ငိုကြွေးခြင်းဒီခဏလာ၍တဲခုတယ်နော်ကျွန်တော်တို့ဘဝတက်တာမှာခံစားရတဲ့ဒီငိုကြွေးမြည်တမ်းခြင်းတွေဖိနှိပ်ချုပ်ချယ်ခြင်းတွေကဲ့ရဲ့ပြစ်တင်ခြင်းတွေဖိနှိပ်မှုတွေကကျွန်တော်တို့ဘဝအသက်တာအတွက်ဒါကလည်းပဲယာယီပဲဖြစ်တယ်เนาะကျွန်တော်တို့ဧည့်သည်ကဲ့သို့ပဲတစ်ချိန်တိုင်တော့ကျွန်တော်တို့ဘေးနားကနေထွက်သွားမယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်ဒါပေမဲ့ကျွန်တော်တို့နဲ့အစဉ်အမြဲတည်တယ်ကျွန်တော်တို့ကိုအစဉ်အမြဲပြုစုနေတာကျေးဇူးပြုနေတာကတော့ကျွန်တော်တို့ရဲ့ဘုရားသခင်ပဲဖြစ်ပါတယ်ဘုရားသခင်ကျေးဇူးတော်မူကားเนาะတစ်သက်လုံးတည်တယ်เนาะဒါကြောင့်မို့ကျွန်တော်တို့ဘဝတက်တာမှာစုံစမ်းနောက်ဆက်ခြင်းတွေအခက်အခဲတွေကိုကျွန်တော်တို့ကခံရနိုင်ဖို့တောက်ခံထားနိုင်ဖို့ခံနိုင်ရင်ရှိဖို့ကြာရှည်ခံနိုင်ဖို့เนาะရည်ရှိကျွန်တော်တို့ခံနိုင်ရင်ရှိဖို့ဆိုလို့ရှိရင်တော့ဘုရားသခင်ကိုခိုလုံရမယ်ဘုရားရဲ့ကျေးဇူးတရားအပေါ်မှာကျွန်တော်တို့ကမိဝဲစိကပ်ပြီးတော့မှသူ့ကိုပဲကျွန်တော်တို့အမိပြုတ်ပြီးတော့မှခံရဖို့ရန်အတွက်ဖြစ်တယ်ဆိုတာကိုကျွန်တော်တို့တိလာတွေ့ရှိရပါတယ်เนาะကျွန်တော်တို့အခုချိန်ခါမှာဆိုလို့ရှိရင်ကျွန်တော်တို့တငယ်ကြီးတချို့လည်းပဲကျွန်တော်တို့ကိုပြောနေပြီเนาะသူတို့မခံမရနိုင်တော့ဘူးเนาะသူမွန်းကျက်နေပြီဒီလိုမျိုးကျွန်တော်တို့မြန်မာနိုင်ငံရဲ့အခြေအနေမှာနေထိုင်ရတဲ့အခါမှာတော်တော်လေးမွန်းကျက်နေပြီเนาะတိုက်ခိုက်တာလည်းပဲလှုပ်ဆောင်နေတယ်အခုချိန်ထိတိုင်အောင်မနိုင်သေးဘူးအဲ့လိုမျိုးဖြစ်တဲ့အခါမှာကျွန်တော်တို့ကသူတို့ကိုပြောနိုင်တဲ့စကားတစ်ခုကတော့ဆက်ပြီးတော့မှတောက်ခံထားပါအောင်ကွာเนาะဆက်ပြီးတောက်ခံထားပါအောင်ကွာဆိုပြီးတော့ပဲကျွန်တော်တို့ဒီစကားလေးလောက်ပဲကျွန်တော်တို့ပြောနိုင်တာဖြစ်ပါတယ်ဒီရဲ့နောက်ွယ်မှာတောက်ခံထားခြင်းရဲ့နောက်ွယ်မှာကျွန်တော်တို့ကိုပန့်ပိုးပေးနေတာကတော့ဘုရားသခင်ပဲဖြစ်ပါတယ်เนาะဘုရားသခင်ကကာလအစဉ်ဆက်တည်နေတဲ့အရှင်ဖြစ်တယ်နောက်ပြီးတော့မှသူ့ရဲ့ကျေးဇူးတရားတွေကတစ်သက်လုံးတည်တဲ့အရှင်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့သူတို့ကိုလည်းပဲတောက်ခံထားအောင်လို့ကျွန်တော်တို့ပြောရုံသာမကသူတို့အတွက်ကျွန်တော်တို့ဆက်လက်ပြီးတော့မှဘုရားသခင်ထံတော်ဘာမှာဆုတောင်းပတနာပြုဖို့ရန်အတွက်ဒါကဘုရားရဲ့ကျေးဇူးပြုမှုကိုကျွန်တော်တို့ဆက်လက်တောင်းခံဖို့ရအတွက်ပဲဖြစ်ပါတယ်ဆိုတော့ကိုလည်းပဲကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်နောက်ကျမ်းစာတစ်ပတ်ကတော့ရှင်ယောဟန်ခရစ်ဝင်အခန်းကြီး6အငယ်20ခုပဲဖြစ်ပါတယ်နော်မုတ်ကိုစား၍ဝသောကြောင့်သာရှာကြ၏ပျက်စီးတတ်သောအစာကိုရခြင်းကမကြိုးစားကြလေလူသားသည်တင်တို့အားပေး၍ထာဝရအသက်နှင့်အမျက်တည်တတ်သောအစာကိုရခြင်းကကြိုးစားကြလောထိုသားသည်ခမည်းတော်ဖျား၏တစိတ်ခတ်ခြင်းကိုခံတော်သူဖြစ်သည်ဟုမိန့်တော်မူ၏ဒါကတော့သခင်ယေရှုခရစ်တော်ဖျားကလောကမှာအသက်ရှင်တဲ့အခါမှာလက်လည်ပြီးတော့မှဧဝံဂေလိသတင်းစကားတွေကိုဝင်ငှခဲ့တယ်နော်နောက်ပြီးတော့မှသူကအဲ့လိုမျိုးဝင်ငှတဲ့အခါမှာသူ့ရဲ့ဒေသနာကိုလာပြီးတော့နားထောင်တဲ့သူတွေကတခါတည်းမှာအချိန်တွေကြော်တဲ့အတွက်ကြောင့်အစာစားရမယ့်အချိန်တွေသူတို့ယူလာတဲ့အစာတွေကုန်သွားတဲ့အချိန်လည်းဖြစ်ကောင်းဖြစ်မယ်ဒီအရာအပေါ်မှာသူကအံ့ဩဖွယ်ရာအမှုကိုသူလှုပ်ဆောင်ပြီးတော့မှသူကျွေးမွေးတယ်နော်သူကျွေးမွေးတဲ့အတွက်ကြောင့်အဲ့ဒီခေတ်ခါမှာရှိတဲ့စီးရဲသားတချို့လည်းပဲပါမှာပေါ့နော်အဲ့လိုမျိုးနမိတ်လက္ခဏာကိုကြည့်ပြီးတော့မှလိုက်ပြီးတော့မှအဲ့ဒီရဲ့အစာသူတို့ရရှိမဲ့ခန္ဓာအစာကိုပဲသူတို့ကမဲပြီးတော့မှလိုက်တယ်အဲ့ဒီအတွက်ကြောင့်သခင်ခရစ်တော်ကဘာကိုပြောတယ်လဲဆိုလို့ရှိရင်ဒီရဲ့မုတ်ကသင်တို့စားတဲ့မုတ်ကပျက်စီးတတ်တဲ့အစာပဲနော်စားပြီးရင်ကျွန်တော်တို့ဝမ်းထဲဝင်ပြီးတော့မှမစင်ဖြစ်သွားတယ်ဒါကတော့လုံးဝမတည်မြဲတဲ့အစာဖြစ်တယ်တဲ့သူကနောက်တစ်ခုဘာနဲ့ခိုင်းနိုင်ထားတယ်လဲဆိုလို့ရှိရင်အငယ်30နှစ်မှာဆိုလို့ရှိရင်ရှင်ရခရစ်ဝင်ခန်းကြီး6အငယ်30နှစ်မှာဆိုလို့ရှိရင်မောရှေပေးတဲ့မုတ်နဲ့ထာဝရဘုရားပေးတဲ့မုတ်ကောင်းကင်ကမုတ်ဆိုပြီးတော့မှနှစ်ခုဆက်ပြီးတော့မှခွဲထားတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်မောရှေပေးတဲ့မာနမုတ်တောင်မှဣသရေလလူမျိုးတွေဒီတောထဲလက်လေတဲ့အခါမှာခန္ဓာရင်ခုအားကိုဖြစ်စေခဲ့တယ်လို့ဒီမောရှေပေးတဲ့မာနမုတ်ထက်ပို့ပြီးတော့မှတကူကြီးတဲ့ပို့ပြီးတော့မှ
အင်အားဖြစ်စေမဲ့ပို့ပြီးတော့မှအာဟာရဖြစ်စေမဲ့ထာဝရကာလတိတည်တံ့ခိုင်မြဲတဲ့ဒီကောင်းကင်ဘုံဖြစ်တဲ့ခရစ်တော်ဖရာကိုလည်းပဲကျွန်တော်တို့ကမြည်ဆန်းခဲ့မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ခံစားနေရတဲ့အခက်အခဲတွေခံစားနေရတဲ့ချွတ်တဲ့မှုတွေခံစားနေရတဲ့အာဟာရချွတ်ယွင်းမှုတွေကနေပြီးတော့မှဒီခရစ်တော်ဖရာဆိုတဲ့ကောင်းကင်ဘုံကကျွန်တော်တို့ရဲ့ခန္ဓာမှာလိုအပ်တဲ့အာဟာရတွေကိုပြန်လည်ဖြည့်ဆည်းပေးမှာဖြစ်ပါတယ်เนาะဒါကြောင့်မို့ကျွန်တော်တို့လောကမှာနေထိုင်တဲ့အခါမှာအသက်ရှင်ဖို့ရန်အတွက်အစာစားသလိုเนาะကျွန်တော်တို့ဝိညာဉ်ရေးရာမှာလည်းပဲကျွန်တော်တို့အစာစားမှသာလေကျွန်တော်တို့ရဲ့ဝိညာဉ်ရေးရာမှာလည်းပဲတောက်ခံနိုင်မယ်ကြာရှည်ခံမယ်ခံနိုင်ရှိမယ်ခံရနိုင်မယ်ဆိုတာကိုလည်းပဲကျွန်တော်တို့သိမြင်ရမှာဖြစ်ပါတယ်เนาะနောက်စကလုံးတစ်ခုကတော့ခုနကတော့ to continue ပေါ့เนาะနောက်စကလုံးအခွဲလေးတစ်ခုကတော့ to bear ပေါ့เนาะ bear bear ပေါ့เนาะဆောင်းဒီတဲဆောင်းဒီခံနိုင်ဒီဝန်တစ်ခုခုကိုခံနိုင်စအားအပြည့်အဝနဲ့ဆက်လက်ပြီးတော့မှတည်နေတယ်ဆိုတဲ့အရာကိုကျွန်တော်တို့တွေ့မြင်ရမှာဖြစ်ပါတယ်ကျွန်တော်တို့ဘဝအသက်တာမှာကျွန်တော်တို့ပြန်ကြည့်လိုက်တဲ့အခါမှာလူတိုင်းကတော့ဝန်ထုတ်ဝန်ပိုးတွေရှိကြတယ်ပေါ့နော်မိသားစုဝန်နော်ကိုယ့်ရဲ့ပညာရေးဝန်နောက်ပြီးတော့မှတခြားသောနိုင်ငံရေးစီးပွားရေးဝန်ထုတ်ဝန်ပိုးတွေအများကြီးရှိတယ်ပေါ့နော်ဝန်ထုတ်ဝန်ပိုးတွေအများကြီးရှိတဲ့အခါမှာဒီအရာပေါ်မှာကျွန်တော်တို့တောက်ခံထားနိုင်ဖို့ကကျွန်တော်တို့ဘဝတက်တာမှာလှုပ်ဆောင်ရမယ့်အရာတွေလည်းပဲရှိပါတယ်เนาะဟေဘရဲဩဝါဒစာအခန်းကြီး7အငယ်1နှစ်မှာဆိုလို့ရှိရင်เนาะကျွန်တော်အငယ်2ပဲကျွန်တော်ဖတ်မှာဖြစ်ပါတယ်ယုံကြည်ခြင်းကိုအစာအုပ်စီရင်၍စုံလင်တော်မူသောသခင်ယေရှုကိုစစ်စစ်ထောက်ရှုကြကုန်အံ့ထိုသခင်သည်မိမိရှိ၌ထားသောဝမ်းမြောက်ခြင်းအကြောင်းကြောင့်ရှက်ကြောက်သောအရာကိုမမှတ်ဖဲလက်ဝါးကမ်းတိုင်၌ခံပြီးမှဖျားသခင်၏ပလင်တော်လက်ရဘဲ၌ထိုင်နေတော်မူ၏ဒါကတော့ကျွန်တော်တို့ပြန်ကြည့်လိုက်တဲ့အခါမှာဒီဟေဘရဲဩဝါဒစာကတော့ကျွန်တော်တို့ရေးတဲ့သူကိုကျွန်တော်တို့အတိအကျတော့ကျွန်တော်တို့မသိရဘူးပေါ့နော်မသိရဘူးနောက်ပြီးတော့မှဘယ်သူစီကိုရေးတယ်လဲဆိုတာကိုလည်းပဲကျွန်တော်တို့ကအတိအကျတော့မတွေ့ရှိရပေမဲ့လည်းပဲကျွန်တော်တို့ဟေဘရဲခရိယန်တွေနောက်ပြီးတော့မှကွဲလွင့်သွားတဲ့ခရိယန်တွေစီကိုရေးတာလည်းပဲကျွန်တော်တို့ဖြစ်နိုင်တယ်ဆိုတာကိုလည်းကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဘလို့ပဲဖြစ်ပေါ့နော်ကျွန်တော်တို့အတွက်အင်မတန်မှခွန်အားရစရာဖြစ်ပါတယ်ကျွန်တော်တို့ဘဝအသက်တာမှာဒုက္ခရောက်မယ်ဆိုလို့ရှိရင်ကျွန်တော်တို့အရှုံးပေးခြင်းတဲ့စိတ်တွေကများတယ်ဒါပေမဲ့အဲ့ဒီလိုမျိုးအရှုံးမပေးဖို့ရန်အတွက်ဒီဟေဘရဲဩဝါဒစာကပြောထားတယ်အဲ့ဒီလိုမျိုးအရှုံးမပေးဘဲနဲ့နော်သခင်ခရစ်တော်ကိုကျွန်တော်တို့ပြန်လဲပြီးတော့မှစစ်စစ်ထောက်ရှုကြပါဒီနေ့အပြည့်ပြန်လဲသူပြောပြခြင်းတဲ့အရာကတော့တင်တစ်ခုခုနော်စုံစမ်းနောက်ဆက်ခြင်းတွေနဲ့တွေ့ရရင်နော်ဟိုဒုက္ခဖြစ်စီးမှုတွေနဲ့ရင်ဆိုင်ရမယ်ဆိုလို့ရှိရင်မခံနိုင်တော့ဘူးလို့ထင်တယ်ဆိုလို့ရှိရင်တော့ခရစ်တော်ကိုပြန်လဲပြီးတော့မှမြင်အောင်လိုက်ပါခရစ်တော်တော်မှသူ့ရဲ့အရှိမထားတဲ့ပန်းတိုင်ဖြစ်တဲ့ဒီခက်ခဲမှုကိုသူကြော်လွားပြီးရင်ဒီလက်ဝါးကမ်းတိုင်မှာသူအသေးခံပြီးလို့ရှိရင်လောကီလူသားတွေလည်းဝမ်းမြောက်မယ်သူ့ရဲ့အဖခမီးတော်ရဲ့ပလင်တော်ရဲ့လက်ရဘက်မှာလည်းပဲသူပြန်လဲပြီးတော့မှနေရမယ်ဆိုတဲ့နော်အနာဂတ်ထာဝရကာလထိတိုင်အောင်သူ့ရဲ့အသက်တာကအဲ့ဒီအထိကိုသူ့ရဲ့အာယုံကိုစိုက်ထားပြီးတော့မှဒီရဲ့ခဏတာခံရမဲ့ဒီတည်ခြင်းတရားကိုသူကရဲဝံ့နဲ့ပေးဆက်ခဲ့တယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်လို့နော်ကျွန်တော်တို့အသက်တာမှာလည်းပဲတော်တို့ယခုခံစားနေရတဲ့ဖိနှိပ်မှုတွေဒုက္ခဆင်းရဲခြင်းတွေကလည်းပဲကြော်လွှားနိုင်ဖို့ဆိုလို့ရှိရင်ကျွန်တော်တို့သခင်ခရစ်တော်ကိုစစ်စစ်ကြည့်ရှုပြီးတော့မှသခင်ခရစ်တော်ပြောတဲ့အတိုင်းကျွန်တော်တို့ကသူပြောတဲ့အတိုင်းကျွန်တော်လိုက်လျှောက်မယ်ဆိုလို့ရှိရင်ထာဝရကာလတော်၎င်းယခုခေတ်အချိန်ယခုချိန်အခါမှာတော်၎င်းနေ့သိမှုတွေရမယ်ထာဝရအထိတိုင်အောင်ကျွန်တော်တို့ရဲ့အသက်တာကိုသူကပြင်ဆင်ပေးပြီးတော့မှကျွန်တော်တို့လိုချင်တဲ့အနာဂတ်ပန်းတိုင်ထိအောင်သူကကျွန်တော်တို့ကိုပို့ဆောင်ပေးမယ်ဆိုတာကိုဒီနှုတ်ကပတ်တော်အဖြစ်လဲဖော်ပြထားတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်เนาะခုနကကျွန်တော်တို့နောက်ဖော်ပြခဲ့တယ်လို့ပဲเนาะကျွန်တော်တို့ဘဝတက်တာမှာဝန်တော့ဝန်ပိုးတွေဖြစ်စည်းမှုတွေကိုကျွန်တော်တို့တည်ဆောင်တဲ့အခါမှာသခင်ခရစ်တော်ကိုစစ်စစ်ထောက်ရှုရတယ်လို့ပဲနောက်တစ်ခုကတော့ရှင်ယာကုပ်ဩဝါဒစာခန်းကြီး1အငယ်7မှာစုံစမ်းနောက်ဆက်ခြင်းကိုတီးခံတော်သူသည်မင်္ဂလာရှိ၏အကြောင်းမူကားစစ်ကြောစုံစမ်းခြင်းကိုခံပြီးမှသခင်ဖျားကိုချစ်တော်သူတို့အားဂရုထားတော်မူသောအသက်တရဖူကိုရလိမ့်မည်ဒါကတော့အနာဂတ်ထာဝရကာလမှာရရှိမဲ့အရာတစ်ခုအတွက်ကျွန်တော်တို့ကရည်မှန်းပြီးတော့မှယခုလောကမှာနေထိုင်တဲ့အခါမှာခံစားရတဲ့စုံစမ်းနောက်ဆက်ခြင်းတွေ
ဖိနှိပ်မှုတွေအခက်အခဲတွေကိုပမာဏမပြုတ်ဘဲနဲ့သီးခံပြီးတော့မှဒီခံစိတ်နဲ့တူပြီးတော့မှတောက်ခံထားမယ်ဆိုလို့ရှိရင်ဒါကဘုရားသခင်ကြိုက်တဲ့အရာဖြစ်ပြီးတော့မှဒီရဲ့စုံစမ်းနောက်ရှင်းခြင်းဒီရဲ့စစ်ကြောစုံစမ်းခြင်းကိုခံပြီးတဲ့အခါမှာဘုရားသခင်ပေးမဲ့အရာဖြစ်တဲ့အတရတရဖူဘုရားရဲ့ဂတိတော်ကနောက်ပိုင်းမှာကျွန်တော်တို့ကိုအများကြီးနှိမ့်သိမှုတွေပေးနိုင်တယ်ဆိုတာကိုလည်းပဲကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်နော်နောက်ကျမ်းစာတစ်ချက်ကတော့ရှမသက်ခရစ်ဝင်အခန်းကြီး30အငယ်20ပဲဖြစ်ပါတယ်လူအပေါင်းတို့သည်ငါဤနာမကြောင့်တင်တို့ကိုမုန်းကြလိမ့်မည်အကျဉ်သူသည်အဆုံးတိုင်အောင်တည်ကြည်၏ထိုသူသည်ကယ်တင်ခြင်းသို့ရောက်လိမ့်မည်ဒါကတော့သခင်ယေရှုခရစ်တော်ကသူ့ရဲ့တပည့်တွေသူ့ရဲ့နှောက်လိုက်တွေကိုပြောတဲ့အရာပဲဖြစ်တယ်သူ့နောက်ကိုလိုက်ရင်နော်သူ့ရဲ့နာမကိုအသုံးပြုရင်လူတွေကတော့သူတို့ကိုမုန်းလိမ့်မယ်ပေါ့နော်သူ့ရဲ့တပည့်တွေကိုမုန်းလိမ့်မယ်ဆိုပြီးတော့ပြောတယ်အဲ့ဒီလိုပဲမှန်ကန်ခဲ့တယ်သူရှင်ပြန်ထမြောက်ပြီးတော့မှသူ့ရဲ့တပည့်တော်တွေနော်သခင်ခရစ်တော်ရဲ့နာမကိုအသုံးပြုပြီးတော့မှဝေငှတက်တည်ခံတဲ့အခါမှာလည်းပဲပေါ်လူမဖြစ်သေးယခင်ရှောလူအသက်တာမှာရောက်ရှိရှောလူကသူတို့ကိုလာပြီးတော့မှတပ်ဖြတ်ခဲ့တဲ့အရာကိုလည်းပဲကျွန်တော်တို့တွေ့ခဲ့ရတာပေါ့နော်ဒါကြောင့်မလို့လူတွေကအဲ့လိုမျိုးမုန်းမယ်ဆိုတာကိုသူကကြိုတင်ပြီးတော့မှဟောပြောပေးခဲ့ပြီးသားဖြစ်တယ်ဒါပေမဲ့လည်းပဲအဆုံးတိုင်အောင်တည်ကြည်ဖို့ဆိုပြီးတော့မှသူကခွန်အားပေးထားတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒီအရာကိုသူ့ရဲ့တပည့်တော်တွေကနောက်ဆုံးမှာအသက်ဆုံးထိတိုင်အောင်တည်ကြည်တဲ့သူတွေအများကြီးကျွန်တော်တို့တွေ့ခဲ့ရပါတယ်နော်ရှင်ပေတရုတို့နော်ရှင်ယာကုပ်တို့ကျွန်တော်တို့ရှင်ပေါလုတို့ဆိုလို့ရှိရင်အဆုံးထိတိုင်အောင်တည်ကြည်တဲ့သူတွေဖြစ်တယ်ဆိုတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်နော်ဒါကြောင့်မလို့ကျွန်တော်တို့ဒုက္ခဆင်းရဲခြင်းကိုခံရနိုင်ဖို့ဆိုတာဆိုရင်တော့အဆုံးထိတိုင်အောင်ကျွန်တော်တို့ဒီအမုန်းတရားတွေကိုခံရပြီးတော့မှကျွန်တော်တို့ရည်ဆန်ရတဲ့အခက်အခဲတွေကနေပြီးတော့မှစိတ်ပြအမလျော့ပဲနဲ့အဆုံးထိတိုင်အောင်တည်ကြည်ဖို့ရန်အတွက်လည်းပဲလိုအပ်တယ်ဆိုတာကိုဒီနှုတ်ကပတ်တော်ကဖော်ပြထားတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။နောက်တမန်ကျမ်းစာတစ်ခုကတော့ဖိလိပ္ပိဩဝါဒစာအခန်းကြီး4အငယ်17ကနေပြီးတော့မှ13အထိဖြစ်ပါတယ်။ထို့သောငါဆိုသောကိုယ်တိုင်ဆင်းရဲခြင်းကိုရည်မှတ်၍ဆိုသည်မဟုတ်အကြောင်းမူကားငါသည်တွေ့ကြုံသမျှသောအချင်းအရာတို့၌ရောက်ရဲသောစိတ်ရှိအံ့သောငါတည်မိပြီးရှုတ်ချခြင်းကို၎င်းကြွယ်ဝခြင်းကို၎င်းခံတတ်၏ဝါစွာစားခြင်းမို့သိခြင်းစည်းစိမ်ရှိခြင်းဆင်းရဲခြင်းတို့ကိုခံရအံ့သောငါအရာရာတို့တွင်အရာရာ၌တည်မိပြီးငါကိုခွန်အားနှင့်ပြုစုံတည်တော်မူသောခရစ်တော်အဖြစ်ခတ်သိမ်းသောအမှုတို့ကိုငါတတ်ဆွမ်းနိုင်၏ဆိုပြီးတော့မှဒီနှုတ်ကပတ်တော်ကဖော်ပြထားတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒီနှုတ်ကပတ်တော်ကိုကျွန်တော်တို့ပြန်လည်ကြည့်တဲ့အခါမှာတခါကပေါ့နော်ဘောလုံးဘောလုံးအသင်းတင်းရှိတယ်သူတို့ကအဲ့ဒီဘောလုံးမကန်ခင်မှာဝတ်ပြုဆူတောင်းတယ်အစပြုတာဘုရားနဲ့အစပြုတာပေါ့နော်ဘုရားသခင်နော်ဘုရားသခင်ကခွန်အားနဲ့အရာတိုင်းကိုနော်အောင်နိုင်တယ်ဆိုပြီးတော့မှတက်ဆွမ်းနိုင်တယ်ခတ်သိမ်းသောမှုတို့ကိုတက်ဆွမ်းနိုင်တယ်ဆိုပြီးတော့မှဆူတောင်းတယ်ဒါပေမဲ့ဆူတောင်းပေမဲ့လည်းပဲရှုံးပွဲတွေကများလာတဲ့အခါမှာသူတို့ဘဝတက်တာမှာပြောကောင်းလဲဒီတန်တရားတွေဝင်လာတယ်နောက်ပိုင်းဖျားနဲ့အစပြုဖို့တောင်မှညင်းပယ်လာတဲ့အထိအဲ့လိုမျိုးအဖွဲ့အဲ့လိုမျိုးဘောလုံးအသင်းအဖွဲ့တွေနဲ့လည်းပဲကျွန်တော်တို့ဂျာဘူးနာဝါရှိခဲ့တယ်ဆိုတော့ကျွန်တော်တို့တွေ့ရတာပေါ့နော်ဒီဟာကိုကျွန်တော်တို့ပြန်ကြည့်လိုက်တဲ့အခါမှာဒီကျမ်းစာကအဲ့လိုသဘောမျိုးမဟုတ်ဘူးပေါ့နော်အဲ့လိုသဘောမျိုးမဟုတ်ဘူးကျွန်တော်တို့အောင်မြင်သည်ဖြစ်စေရှုတ်ချခြင်းကိုခံရသည်ဖြစ်စေကျွန်တော်တို့ကြွယ်ဝခြင်းကိုခံရသည်ဖြစ်စေတမန်တော်ကြီးရှင်ပေါလုကတော့သူကအဲ့လိုမျိုးဖော်ပြထားတယ်အောင်မြင်သည်ဖြစ်စေနော်မအောင်မြင်သည်ဖြစ်စေဒီအရာတွေထဲကနေပြီးတော့မှသူတို့ကိုတောက်ခံနိုင်တဲ့ခွန်အားပေးနိုင်တဲ့သူကသခင်ခရစ်တော်ပဲဖြစ်တယ်ဆိုတာကိုသူကသိပြီးတော့မှရှုံးလည်းပဲတောက်ခံနိုင်တယ်နိုင်လည်းပဲတောက်ခံနိုင်တယ်နော်မွတ်သိပ်လည်းပဲရတယ်နော်ဝါသာစားလည်းရတယ်စီးစိမ်ရှိလည်းရတယ်ဆင်းရဲခြင်းလည်းရတယ်ရောက်ရဲတဲ့စိတ်နဲ့ခရစ်တော်ရဲ့ခွန်အားနဲ့သူကကြော်ဖြတ်ခဲ့တယ်ဆိုတာကိုကျွန်တော်တို့တွေ့မြင်ရမှာဖြစ်ပါတယ်เนาะဒါကြောင့်မလို့ကျွန်တော်တို့ဒီနေ့ရဲ့နှုတ်ကပတ်တော်လေးလာခြင်းကိုကျွန်တော်တို့ပြန်လည်ပြီးတော့မှဆင်ခြင်သုံးသပ်လိုက်တဲ့အခါမှာကျွန်တော်တို့တောက်ခံထားနိုင်ဖို့ endure မှာเนาะ endurance enduring ဆိုတဲ့ဒီရဲ့နှုတ်အင်္ဂလိပ်စကားလုံးဖြစ်တဲ့တောက်ခံနိုင်ခြင်းတောက်ခံထားသည်တောက်ခံနိုင်စွမ်းရှိခြင်း
ကြာရှည်ခံခြင်းခံရနိုင်ခြင်းဆိုတဲ့စကလုံးပေါ်မှာကျွန်တော်တို့လေ့လာတဲ့အခါမှာကျွန်တော်တို့အချက်၅ချက်ကိုရရှိပါတယ်เนาะအချက်၅ချက်ရရှိတယ်ပထမတစ်ချက်ကတော့နေ့စဉ်အာဟာရကိုသုံးဆောင်ဖို့ရန်အတွက်လိုအပ်တယ်ပေါ့နော်ကျွန်တော်တို့နေ့စဉ်အာဟာရကိုသုံးဆောင်ဖို့လိုအပ်တယ်လို့ပြောတဲ့အခါမှာခုနကရှေယောဟန်6အငယ်29မှာဖော်ပြထားတယ်လောကမာနမုံဖုတ်ပဲနဲ့ကောင်းကင်ကဆင်းသက်တဲ့ကောင်းကင်မုတ်ဖြစ်တဲ့သခင်ခရစ်တော်ကိုကျွန်တော်တို့နေ့ရက်အစဉ်တိုင်းမိဝဲစိကပ်နေ့ရက်အစဉ်တိုင်းသူ့စီကိုပဲလမ်းကမ်းလမ်းပြီးတော့မှရှေးရှုပြီးတော့မှသူပြောတဲ့စကားတွေကိုမိဝဲစားသုံးဖို့နှုတ်ကပတ်တော်နဲ့အတူစပြုဖို့နှုတ်ကပတ်တော်ကိုဝိညာဉ်အစာကိုစားသုံးဖို့တမန်တစ်ချက်အနေနဲ့ကျွန်တော်တို့စားသုံးမှသာလျှင်ကျွန်တော်တို့ရဲ့ဝိညာဉ်ရေးရာအခက်အခဲတွေကိုခံရနိုင်မှာဖြစ်တယ်နောက်တစ်ခုကတော့ဒီခံချင်းပေါ့နော်ကျွန်တော်တို့ဘဝအသက်တာမှာဒီခံချင်းအင်မတန်မှလိုအပ်တယ်ရှင်ယာကုပ်ဩဝါဒစာမှာလည်းပဲဖော်ပြထားတယ်ဒီစုံစမ်းနောက်ဆက်ချင်းကိုဒီခံတဲ့သူကမင်္ဂလာရှိတယ်နော်အဲ့လိုမျိုးဒီခံပြီးတဲ့နောက်မှာစုံစမ်းချင်းကိုခံရပြီးတဲ့နောက်မှာဘုရားသခင်ပြင်ဆင်ပေးထားတဲ့အသက်တော်ဖူကိုလည်းပဲကျွန်တော်တို့ရရှိလိမ့်မယ်ဆိုတာကိုလည်းပဲဖော်ပြထားတယ်နော်ဒါကြောင့်မလို့ကျွန်တော်တို့ဘလောက်ပဲမအောင်မြင်သေးသည်ရှိသည်ပါစေကျွန်တော်တို့ဆက်လက်ပြီးတော့မှဒီခံထားရမယ်ဒီခံမယ်မလျှော့သောဇဲနဲ့ဆက်လက်ပြီးတော့မှရက်တည်မယ်ခက်ခဲပါစေရသေးတယ်နော်ဒီခံအောင်မယ်ရတယ်စောက်အောင်မယ်ဆိုတဲ့သဘောထားနဲ့ကျွန်တော်တို့ဒီခံပြီးတော့မှခရစ်တော်ကိုဆက်လက်ဆုပ်ကန်ထားမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဘဝတက်တာမှာခံရနိုင်မှာဖြစ်ပါတယ်နောက်တစ်ခုကတော့ယုံကြည်ခြင်းနဲ့ခံရခြင်းပဲဖြစ်ပါတယ်ဒါကတော့ခုနကကျွန်တော်တို့အခြေပြုထားတဲ့နှုတ်ကပတ်တော်ထဲမှာလည်းပါပြီးဖြစ်ပါတယ်မောရှေရဲ့မိခင်ကရှင်ဘေရဲ့အမိတ်ကိုတောင်မှနော်ဗဒါနမထားဘဲနဲ့သူ့ရဲ့ချစ်တဲ့ဒီအစင်းလာတဲ့သားလေးကို3လပတ်လုံးနော်ဖျားယုံကြည်ခြင်းအဖြစ်ဝတ်ထားနိုင်ခဲ့တဲ့သူဖြစ်တယ်လို့ကျွန်တော်တို့ယခုခေတ်မှာမိခင်ဖခင်ဒီအနေနဲ့ကျွန်တော်တို့ရဲ့သားသမီးတွေကိုလည်းပဲယုံကြည်ခြင်းအဖြစ်နဲ့နောက်တန်းကနေပြီးတော့ဆူတောင်းခြင်းအဖြစ်ဆိုလို့လှုပ်ဆောင်ပေးမယ်ဆိုလို့ရှိရင်ဖျားသူတို့ကိုကြွယ်ကပေးမယ်ဆိုတာကိုလည်းပဲကျွန်တော်တို့ယုံကြည်ရပါတယ်နောက်တစ်ခုကတော့ရောက်ရဲခြင်းပဲဖြစ်ပါတယ်ခုနကဖိလိပ္ပိအခန်းကြီး4အငယ်11မှာဖော်ပြထားတဲ့အခါမှာအရာရာတိုင်းသူတွေ့တမန်တော်ရှင်ပေါ်လို့သူတွေ့ကြုံရတဲ့အရာရာတိုင်းအတွက်သူကရောက်ရဲတဲ့စိတ်ရှိတယ်နော်ဘလို့ပဲဖြစ်နေပါစေဖျားသူနဲ့ရှိရင်အလုံးအဆင်ပြေပြီဆိုတဲ့ရောက်ရဲမှုတွေနဲ့သူရဲ့အသက်တာကိုရက်တည်မယ်ဆိုလို့ရှိရင်တော့ခံရနိုင်မှာဖြစ်ပါတယ်ဒါမှမဟုတ်လို့ရှိရင်တော့မရမချင်းကျွန်တော်တို့ဘဝအသက်တာမှာမအောင်မြင်မချင်းမအောင်မြင်ဘူးဆိုကလာမှအောင်မြင်တဲ့မဟုတ်တဲ့နည်းတွေနဲ့ကျွန်တော်တို့လိုက်လှုပ်ဆောင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဘဝအသက်တာပဲခက်ခဲမယ်ဆိုတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ရောက်ရဲချင်းရှိတဲ့အသက်တာကဒီမတန်းမှပျော်မွေ့စရာကောင်းပါတယ်เนาะရောက်ရဲချင်းမရှိတဲ့အသက်တာကလောဘတရားတွေမောဟတရားတွေနဲ့ကျင်းဝတ်နေတဲ့အသက်တာပဲဖြစ်မယ်ဆိုတာကိုလည်းပဲကျွန်တော်တွေ့ရတယ်ကျွန်တော်တို့လောဘတရားတွေကျွန်တော်တို့မောဟတရားတွေကရေရှည်မတည်တတ်ခံမြဲပါဘူးเนาะရောက်ရဲချင်းတာလျင်ရောက်ရဲတတ်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဘဝအသက်တာမှာဖျားပေးတဲ့ညီသက်မှုတစ်ခုဖျားပေးတဲ့ခွန်အားကဲ့သို့ပဲကျွန်တော်တို့ဆက်လက်ရည်တည်နိုင်မှာဖြစ်ပါတယ်နံပါတ်နောက်တစ်ခုကတော့တည်ကြည်ခြင်းဖြစ်ပါတယ်เนาะကျွန်တော်တို့ဘဝအသက်တာမှာကျွန်တော်လောကဒဏ်ကကျွန်တော်တို့မခံရနိုင်အောင်ကျွန်တော်တို့ကိုတွန်းတိုက်မဲ့အရာတွေညောင်များစွာရှိတယ်ကျွန်တော်တို့ဘဝအသက်တာမှာသခင်ခရစ်တော်ပြောတဲ့အိမ်ဆောက်တဲ့သူ2ဦးကြောက်ပေါ်မှာအိမ်ဆောက်တဲ့သူနဲ့သဲပေါ်မှာအိမ်ဆောက်တဲ့သူရဲ့ပုံမှာကိုလည်းပဲကျွန်တော်တို့ပြန်ကြည့်လိုက်တဲ့အခါမှာထိုကြောက်ဆောင်ကကျွန်တော်တို့လိုင်းလာတဲ့အခါမှာတော့နှိတ်ဟိုရိုင်းဒီရိုင်းတော့ဖြစ်ပေမဲ့မပြည့်စည်သွားဘူးပေါ့နော်တီးကြည့်တယ်သူရဲ့အသက်တာမှာတည်ကြည်တယ်ဆိုတော့ကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ရှင်ယောဟန်အခန်းကြီး15မှာလည်းပဲဖော်ပြထားသလိုသခင်ခရစ်တော်နဲ့ကျွန်တော်တို့တည်မယ်ဆိုလို့ချင်းတော့ကျွန်တော်တို့ဘဝအသက်တာကစိတ်လန်းစုပြီးမယ်တည်ကြည်တဲ့အသီးတွေလည်းပဲတီးနိုင်မယ်အဆုံးထိတိုင်အောင်လည်းတော့တည်ကြည်မှာဖြစ်ပါတယ်နောက်ဆုံးတစ်ခုကတော့ခရစ်တော်ကိုထောက်ရှုခြင်းပဲဖြစ်ပါတယ်ကျွန်တော်တို့ဘဝအသက်တာမှာခံစားရတဲ့ဝန်ထုတ်ဝပိုးတွေမခံနိုင်တဲ့အထိတိုင်အောင်ဖြစ်ကောင်းဖြစ်နိုင်ပေမဲ့လည်းပဲခရစ်တော်ကိုပြန်လဲပြီးတော့မှမြင်ရောက်လိုက်ပါခရစ်တော်တော်မှာကျွန်တော်တို့လောကီလူသားတွေအတွက်ဘာမှရပ်စရာမရှိတော့တဲ့အခြေအနေခေါင်းချစရာနေရာတော့မှမရှိတဲ့အခြေအနေကနေပြီးတော့မှကျွန်တော်တို့ထာဝရအသက်ရဖို့အသက်နဲ့ယဉ်เนาะအသွေးသွန်းပြီးတော့မှစပွေးနဲ့အထွေးခံကျွန်တော်တို့ဘဝအသက်တာအတွက်ကျွန်တော်တို့ထာဝရအသက်ရဖို့လှုပ်ဆောင်ပြီးခဲ့တဲ့သခင်ခရစ်တော်ကိုကျွန်တော်တို့ထောက်ရှုပြီးတော့မှကျွန်တော်တို့လည်းပဲကျွန်တော်တို့အရှိမထားတဲ့ပန်းတုံးတန်ကိုရောက်အောင်ကျွန်တော်တို့ဆက်ပြီးတော့မှပြေးဖို့ရန်အတွက်ဒီနှုတ်ပတ်တော်အဖြစ်ဝင်ကခွန်အားပေးပါတယ်
ဆုတောင်းကြပါစို့ကျေးဇူးမြတ်တော်ရှင်ဖျားသခင်ဖျားကျူးတော်ကိုချီးမွမ်းပါတယ်ကျေးဇူးတော်တက်တဲ့ကြောင့်ယက်တီနာရသောခွင့်နဲ့တူကိုရောဖျားသခင်တပါးသည်သာလျှင်ထာဝရကာလအစဉ်ဆက်တည်ရှိနိုင်တဲ့အရှင်ဖြစ်တယ်ဆိုတာကိုလည်းပဲဒီတုတ်ကပတ်တော်အားဖြင့်သားသမီးတို့ကိုခွန်အားပေးတဲ့အတွက်ဖျားကျူးတော်ကိုချီးမွမ်းသလိုလေ့လာစီးပူးခဲ့တဲ့တုတ်ကပတ်တော်အတွက်လည်းပဲဖျားကျူးတော်ကိုချီးမွမ်းပါတယ်သားသမီးတို့ဒီလောကမှာနေထိုင်တဲ့အခါမှာအခက်အခဲပေါင်းစုံသားသမီးတို့ကိုတိုက်ခိုက်ပါတယ်အခက်အခဲပေါင်းတို့သားသမီးတို့ဒီရည်ဆိုင်ရပါတယ်အခက်အခဲမြောက်များစွာနဲ့သားသမီးတို့ဒီရိုင်နဲ့သွားအောင်သားသမီးတို့ကိုထိုးနှက်တဲ့အရာတွေမြောက်များစွာရှိပါတယ်ထိုအရာများထဲမှာသားသမီးတို့ဒီတောက်ခံနိုင်ဖို့ရန်အတွက်ကိုရောဖျားသခင်တပါးသည်သာလျှင်သားသမီးတို့ကိုခွန်အားပေးနိုင်တဲ့အရှင်ဖြစ်တယ်ကိုရောဖျားသခင်တပါးသည်သာလျှင်သားသမီးတို့ရဲ့ဘဝအသက်တာမှာခွန်အားကိုပေးနိုင်တယ်ကျွန်တော်တို့ရဲ့ဟာရတတ်တီကျွန်တော်တို့လိုအပ်တဲ့ဝိညာဉ်အစာတွေကိုလည်းပဲပေးနိုင်တဲ့အရှင်ဖြစ်တဲ့အတွက်ကြောင့်ဒီနှုတ်ကပတ်တော်အားဖြင့်သားသမီးတို့လေ့လာစီးပူးရတဲ့အတွက်ဖျားကျူးတော်ကိုချီးမွမ်းပါတယ်ရှိစရမယ့်သားသမီးတို့ရဲ့အနာဂတ်ကိုလည်းပဲခံနိုင်ရင်ခွန်အားအပြည့်အဝနဲ့တောက်ခံနိုင်ဖို့ရန်အတွက်လည်းပဲကိုတော်ဖျားခင်ဆက်လက်ပြီးတော့မှခွန်အားကိုပေးသနာတော်မူပါထွတ်မြတ်လန်းကိုလည်းပဲပြင်ဆင်ပေးသနာတော်မူပါမိကြောင်းဆုတောင်းပါတယ်သားသမီးတို့ယခုအမိမြန်မာနိုင်ငံမှာရည်ဆိုင်နေရတဲ့အခက်အခဲတွေလည်းကိုတော်သိမြင်ပါတယ်တချို့သောသူများတို့ဒီလည်းပဲတောက်ခံနိုင်ဖို့ရန်အတွက်ခွန်အားများပြင်လျင်ရွတ်သွားတဲ့လူတွေလည်းပဲများစွာရှိပါတယ်မိတ္တတော်ရှင်ဖာဆက်လက်ပြီးတော့မှတောက်ခံနိုင်ဖို့ရန်အတွက်ခွန်အားကိုပေးပါကိုတော်ဖျားခင်တပါးသည်သာလျှင်သာသမီတို့ကိုကယ်တင်နိုင်တဲ့အရှင်ဖြစ်ပါတယ်ထို့ကြောင့်ကိုတော်လက်တော်ထဲသာသမီတို့ရဲ့အသက်တာသာသမီတို့ရဲ့ဂုဏ်ထုဝပူများကိုတင်ပါတယ်သာသမီတို့ကိုခံနိုင်ခွန်အားကိုပေးလျက်ကိုတော်ဖျားခင်ဆက်လက်ပြီးတော့မှရောက်ရဲတဲ့စိတ်နဲ့နှစ်သိမ့်မှုခွန်အားပြင်ဆင်ပေးသနာတော်မူပါမိကြောင်းဆုတောင်းပါတယ်မိတ္တတော်ရှင်ပါပူဆိုးဒီမှာသာသမီတို့ရဲ့ဤမန္တန်တော်ကြီးမှာနေထိုင်တဲ့လူငယ်မောင်မင်းများအတွက်အင်မတန်မှခက်ခဲတွေနဲ့ရင်ဆိုင်ရပါတယ်လူငယ်မောင်မင်းများတို့ဒီထိုရဲ့နိုင်ငံရေးအရာနိုင်ငံရေးကြောင့်သာသမီတို့ဒီမိဘများနဲ့ဝေးတဲ့နေရာမှာသာသမီတို့ဒီပေါင်းအသင်းများနဲ့ဝေးကွာတဲ့နေရာသာသမီတို့တချို့သောသူများတို့ဒီခရိယန်အတိုင်းအဝန်းများနဲ့ဝေးကွာတဲ့နေရာမှာတွားရောက်ပြီးတော့မှနေထိုင်နေကြရတဲ့လူငယ်မောင်မယ်တွေလည်းရှိပါတယ်ဘလို့ပဲဖြစ်နေပါစေမိမိရဲ့အသက်တာမှာကိုရောဖျားသခင်ကိုခွန်လုံကိုးစားလျက်ကိုရောဖျားသခင်ထံတော်ပါမှခွန်အားကိုတောင်းခံလျက်ကိုရောဖျားသခင်ရဲ့နှုတ်ကပတ်တော်ကိုအစဉ်အမြဲမြည်ဝဲစိတ်ကပ်လျက်အသက်ရှင်တော်လူငယ်မောင်မယ်များအရောက်စီတိုင်းဖြစ်စေနိုင်ဖို့ရန်အတွက်လည်းပဲမာသနာတော်မှာမိကြောင်းဆုတောင်းပါတယ်မိတ္တတော်ရှင်ဖဆက်လက်ပြီးတော့မှအသင်းတော်မှာရှိနေတဲ့မိခင်ဖခင်များမိဘများတလည်းပဲတတိယဆုတောင်းလိုပါတယ်ယခုကဲ့သို့ခက်ခဲတဲ့ကာလများမှာမိခင်ဖခင်များတို့သည်မောရှေရဲ့မိခင်ကဲ့သို့မိမိရဲ့သားကိုမိမိရဲ့သားသမီးများကိုယုံကြည်ခြင်းအပြည့်အဝနဲ့ဝတ်ထားနိုင်ဖို့ယုံကြည်ခြင်းကိုအားနဲ့ပို့ဆောင်ပေးနိုင်ဖို့ရန်အတွက်လည်းပဲမိခင်ဖခင်များကိုဆက်လက်ပြီးတော့မှကွယ်ကပို့ဆောင်ကောင်းကြီးပေးသနာတော်မှာမိကြောင်းဆုတောင်းပါတယ်အသက်ကြီးပြီဖြစ်တဲ့ပို့ဖွားများအတွက်လည်းတတိယဆုတောင်းလိုပါတယ်မိသားတော်ရှင်ဖအသက်ကြီးပြီဖြစ်တဲ့အတွက်ကြောင့်ခန္ဓာကိုယ်အားလျော့နေလာပါပြီမိသားတော်ရှင်ဖဆက်လက်ပြီးတော့မှလိုအပ်တဲ့ခန္ဓာကိုယ်အားကိုပြင်ဆင်ပေးသနာတော်မူပါခန္ဓာရင်ကိုယ်အားကိုပေးပါတောက်ခံနိုင်ဖို့ရန်အတွက်ဝိညာဉ်စာများနဲ့လည်းဖြစ်စီပေးသနာတော်မူလျက်လောကအရာကိုသာလျင်သာသမီတို့သည်လောကဟာသာသမီတို့ရဲ့လမ်းဆုံးမဟုတ်ဘဲနဲ့ကိုရောဖျားသခင်သာသမီတို့ရဲ့ပြင်ဆင်ထားပေးတဲ့ထာဝရကာလမှာအစဉ်အမြဲနေရမယ်ဆိုတဲ့ရှေးရှုမှုကိုသာသမီထိုအသက်ကြီးတဲ့ဘုရားများတို့သည်ရှေးရှုလျက်လောကမှာယာယီခံစားရတဲ့ဒီညီတွားခြင်းတွေကိုဒုက္ခများကိုခံနိုင်ရင်ခွန်အားအပြည့်အဝနဲ့ဘုရားသခင်ပေးတဲ့ခွန်အားနဲ့ဆက်လက်ပြီးတော့မှကြော်လာနိုင်ဖို့ရန်အတွက်ပြင်ဆင်ပေးနာတော်မှာမိကြောင်းဆုတောင်းပါတယ်။ဒီတော်မှာရှိနေတဲ့ဓမ္မအမှုတော်ဆောင်များပြီးဒီအတွက်တတိယဆုတောင်းလိုပါတယ်။ရှိတဲ့နေရာရောက်တဲ့အရာလုံဆောင်တဲ့အမှုအရာတစ်ခုစီတိုင်းပေါ်မှာကိုရောဘုရားသခင်ဘုန်းတော်ထင်ရှားစေနိုင်ဖို့ရန်အတွက်မာသနာတော်မှာမိကြောင်းဆုတောင်းပါတယ်။အသင်းတော်မှာလုံဆောင်ရမယ့်အရာတွေများစွာရှိပါတယ်။လုံဆောင်ရမယ့်အမှုအရာများကိုလည်းပဲကိုရောဘုရားသခင်ရဲ့ခွန်အားဖြစ်ကိုရောဘုရားသခင်ရဲ့အစီအမံအားဖြင့်တစ်ခုပြီးတစ်ခုလှုပ်ဆောင်နိုင်ရသောအခွင့်နဲ့တူလှုပ်ဆောင်လေသမျှတို့သည်ကိုရောရဲ့ဘုန်းတော်ထင်ရှားစွာလှုပ်ဆောင်ခြင်းဖြစ်နေနိုင်ဖို့ရန်အတွက်လည်းပဲမာသနာတော်မူပါကျေးဇူးတင်ပါတယ်မိတ္တတော်ရှင်ဖာသာသမီတို့ရဲ့အသင်းတော်မှာပေးလူဆက်ကပ်တဲ့သူရောက်စီတိုင်းရဲ့အသက်တာအတွက်လည်းပဲဆုတောင်းမေတ္တာပို့သပါတယ်သူတို့ရဲ့ပေးလူဆက်ကပ်ခြင်းအဖြစ်အသင်းတော်ဒီလည်းပဲ
လှုပ်ဆောင်ရမယ့်အမှုရာများကောင်းမှုစွာလှုပ်ဆောင်နိုင်ရသောခွင့်ကိုကိုတော်ဘုရားသခင်သည်ပြင်ဆင်ပေးတဲ့အတွက်ပြီးလူဆက်ကတဲ့သူအယောက်ဒီတိုင်းရဲ့အသက်တာသူလောက်ကိုင်းနေတဲ့အလောက်ကိုင်းများကိုလည်းကိုတော်ဘုရားသခင်ဆက်လက်ပြီးတော့မှကုညီမစပို့ဆောင်ကောင်းကြီးပြည်နာတော်မှာမိကြောင်းဆုတောင်းပါတယ်မိတော်တော်ရှင်ဖာကျေးဇူးတင်တယ်ဒီနေ့နေ့လေနှုတ်ကပတ်တော်လေးလာခြင်းအစအလေဆုံးမှာကိုတော်ဘုရားသခင်တူပါရှိတဲ့အတွက်ဘုရားကျူးတော်ကိုချီးမွမ်းသလိုအသမီတို့ရှေ့ဆက်ရမယ့်အနာဂတ်လမ်းခီးအတွက်လည်းကိုတော်ရဲ့လက်တော်ထဲစက္ကပ်အနံပါတယ်တာသမီတို့ရဲ့ရှေ့ဆက်ရမယ့်အနာဂတ်လမ်းခီးမှာတာသမီတို့တွေ့ကြုံရမယ့်စုံစမ်းနောက်ဆက်ခြင်းတွေတာသမီတို့ကိုနောက်ဆက်မဲ့အရာတွေထိုးနှဲမဲ့အရာတွေမြောင်များစွာရှိတဲ့အထက်မှာခန္ဓာရင်ခွန်အားအပြည့်အဝနဲ့ကိုတော်ဘုရားသခင်ပေးတဲ့အစာကိုတော်ဘုရားသခင်ပေးတဲ့ခွန်အားကိုတော်ဘုရားသခင်ပေးတဲ့ယူပါယုံကိုတော်ဘုရားသခင်ပေးထားတဲ့ဂတိတော်ကိုသာသမီတို့ဆွဲကိုင်းပြီးတော့မှအရာတိုင်းကိုကိုတော်ရဲ့ခွန်အားနဲ့ကျော်လွှားနိုင်စေဖို့ရန်အတွက်လည်းပဲမာသနာတော်မှာမိကြောင်းဆုတောင်းပါတယ်။ online ကနေကိုယ်ွယ်ကြတဲ့နှုတ်ကပတ်တော်လေးလာစီပူကြတဲ့သာသမီအယောက်ဒီတိုင်းပေါ်မှာကိုတော်ဘုရားသခင်ဆက်လက်ပြီးတော့မှကြွားသောကောင်းကြီးမင်္ဂလာများနဲ့ပတ်ရည်ပေးသနာတော်မူပါအချို့သောသူများတို့ဒီလည်းပဲအခက်အခဲတွေနဲ့ရင်ဆိုင်ရတဲ့သူတွေလည်းရှိပါတယ်ထိုအခက်အခဲတွေမှာခန္ဓာရင်ခွန်အားကိုတော်ပြင်ဆင်ပေးလေထွံ့မြတ်လန်းကိုပြင်ဆင်ပေးသနာတော်မူပါမိကြောင်းဆုတောင်းပါတယ်သာသမီတို့ဒီနှုတ်ကပတ်တော်ကိုဝင်ငါနိုင်ဖို့ရန်အတွက်ကြိုက်ကူးရေးတော်၎င်းဗီဒီယို editing လုပ်ပေးတဲ့သာသမီတွေတယောက်ဒီတိုင်းပေါ်မှာလည်းကိုတော်ဘုရားသခင်ဆက်လက်ပြီးတော့မှကျေဝါသောကောင်းကြီးမင်္ဂလာများနဲ့ပတ်ရည်ပေးသနာတော်မူလျက်လိုအပ်တဲ့ခန္ဓာစေဝိညာဉ်သုံးပါးစလုံးခွန်အားနဲ့ပြုဝနိုင်စေဖို့မာသနာတော်မူပါသာသမီတို့ဤနှုတ်ကပတ်တော်လေ့လာခြင်းကိုတော်လက်တော်တဲ့ပြန်လည်ပြီးတော့မှစက္ကပ်အနံဆုတောင်းတဲ့အခါမှာသခင်ယေရှုခရစ်တော်ဘုရားဤနာမကိုအမိပြုလျက်ယုတည်စွာဖြစ်ဆုတောင်းသနာတော်များခံပါတဲ့မြတ်တော်ရှင်ဘုရားသခင်အာမင်